တောင်မွေအထက်ကငါမှာခုနှစ်တန်းတက်နေတဲ့ကျောင်းသားမောင်ကျော်စင်တန်းဟာပြီးခဲ့တဲ့အောက်တိုဘာလတည်းစီပင်ရဲတွေရဲ့ဖမ်းဆီးတာကိုခံခဲ့ရပြီးဟန်တာရီကစီပင်ရဲဝင်တဲ့တလနဲ့14ရက်ကြာဖမ်းဆီးထိန်းသိမ်းခံခဲ့ရပါတယ်။မိခင်ဖြစ်သူကတားပြောက်ကိုရှာရင်းနောက်ဆုံးမှာတော့ကံကြမ္မာအလှည့်ပြောင်းတစ်ခုကိုကြုံခဲ့ရတယ်လို့တားမိနှစ်ဦးပြန်လည်စုံစည်းခဲ့ရပါတယ်။တောင်မွေ126လမ်းနဲ့နေထိုင်တဲ့အသက်73နှစ်အရွယ်မောင်ကျော်စင်တန်းဟာအောက်တိုဘာ17ရက်နေ့ညကစော့ကစားရင်းနဲ့ဘူးစိမန်ကွင်းရဲ့နီးကအိုရှင်နာမှာလေလွင့်ကလေးတွေကိုလိုက်လံဖမ်းဆီးနေတဲ့စီပင်ရဲတွေရဲ့ဖမ်းဆီးတာကိုရုတ်တရက်ခံလိုက်ရပါတယ်။ရဲမီတယောက်ပါဝင်အရွယ်ဝလူကြီး9ယောက်ကပတ်စံတောင်းနေတဲ့ယောဂီဝူရဲ့ဖွားကိုတယောက်နဲ့ကစားနေတဲ့ကလေးတစ်တိုက်ကိုဝင်ဖမ်းခဲ့ပါတယ်။အရင်ထောက်ကတော့6လမ်းနဲ့မှရုံလုံးကစားတယ်။ပြည်ချင်းစီရတာကကိုလေးနှစ်လုံးသုံးလုံးလောက်ငါးပြီးထောင်တက်တာနှလုံးကြီးဒီနေ့တွားပြီးတော့ဘူစိမန်မှာတောက်ဆော့တယ်။ဘူစိမန်မှာတောက်ဆော့တယ်ဆိုအရာအုပ်စင်းသားမှာကောင်းတယ်တဲ့။ဒီမှာတဲ့ဘောလီဘိုင်းကအဲ့မှာပေါ်ပြီးသားတယ်ဆိုတော့တောက်ဆော့တယ်။တောက်ဆော့နေရင်လည်းဟာဖွားတစ်ယောက်ကဒုက္ကောင်လေးနဲ့လမ်းလျှောက်လာ။လမ်းလျှောက်လာကြသူကကားမကူးမရောက်ဘူး။တွားတယ်ဟိုတဲ့တယ်ပဲတွား။တွားနေတဲ့ဟာကြီးကမှကမိဘလည်းမျိုးရက်လိုက်တယ်ခဏ။ရက်ပြီးတော့အဲ့ဒီဘောကငါဘော5ယောက်ဆင်းလာ။ကားမောင်းတဲ့တယောက်နဲ့ဆို6ယောက်ဆရာမလေးဆို9ယောက်တယောက်ကကြတော့အဲ့ဒီအဖွားကိုဖောက်သွားတယ်။နောက်ထပ်ကျန်တဲ့၄ယောက်ကတောက်လို့ခလေးအုပ်စုလာပန်း၆ယောက်ကလုံသွား။ဟန်တာရီကစီပင်ရဲဝင်းထဲမှာရှိတဲ့အချုပ်ခန်းထဲရောက်သွားတဲ့မောင်ကျော်စင်တန်တယောက်မနက်မိုးလေး9နာရီခွဲအရာထားဖျားရှိခိုးတနခါလေးရပြီးမနက်စာစားပြီးတာနဲ့ပုံစံထမ်းရပါတယ်။ညက်နှုတ်အမိုက်ကောက်ရတယ်လို့တတိတတအေးစီလေးပြူတိုက်ချူတဲအိတ်ချူဘားဆွေစတဲ့တင်းနှံတွေကိုတက်ရပါတယ်။စီပင်ရဲတွေကဖမ်းဆီးထားတဲ့ကလေးငယ်တွေကိုဘယ်နေရာတွေကိုပို့ဖို့ပြင်ဆင်နေတာလဲ။တောင်မွေအထက်ကငါမှသူ့ကြောင်းတက်နေတဲ့ကြောင်းသူ့မိစီဖုန်းဆက်ပေးဖို့တောင်းဆိုခဲ့ပေမဲ့ဆက်သွယ်မပေးတဲ့အပြင်ကျိုးနဲ့တုတ်ပြီးရှာကိုဖျက်မယ်လို့ချိန်ချောက်ခံရတဲ့ကြောင်းမောင်ကျော်စင်တန်ကပြောပြပါဗျာ။စီပင်ကဖမ်းဆီးထားတဲ့ကလေးတွေကိုငှက်အောင်ဆန်းဝက်နှချောင်းနဲ့တန်လင်ကိုအသက်ရွယ်လိုက်ပို့ဆောင်လေးရှိပြီးသူ့ကိုတော့ February ကျရင်တန်လင်ကိုပို့ဖို့ပြောထားတယ်လို့ဆိုပါတယ်။အမတဆဆယောက်ကြီးတော့28ယောက်လို့ရှိတယ်။ဒါဆို29ယောက်။ဒီ29ယောက်မှာတန်လင်းရဲ့နှောက်ဆန်းရဲ့ဝလချောင်းရဲ့ပူရလို့ရှိတယ်။ဒုတိယတတုံးမှာကျတော့တပါတာပထမဆုံးတောင်းလို့ပို့ဖို့ပဲကြံတယ်မိမိလာတော့ပို့လို့တော့မှာဒါအမေလာထုတ်တော့မှာဒါဒီလိုအဲလိုပြောလာ။တော့တန်လင်းပို့မယ်လို့ပြောကြအားလုံးကပျောက်ဆုံးနေတဲ့တားဖြစ်သူကိုတွေ့လို့တွေ့ညာနီးစရာဂိမ်းဆိုင်တွေကစော့ကစားနေကြဂိမ်းဆိုင်တွေမှာရှာဖွေရင်ဒေါ်တင်တင်းမြင့်တယောက်စီပင်ရဲတယောက်နဲ့စကားဆက်မိရာကကလေး30လောက်ဖမ်းဆီးထားပြီးဟန်တာရီစီပင်ရဲဝင်းနဲ့ပတ်သွားနိုင်တဲ့အကြောင်းပြောရာကသတင်းစာနာရလာခဲ့ပါတယ်။ကလေးထိန်စကန်3ခုလောက်ရှိလို့ဟန်တာရီစီပင်ရဲဝင်းနဲ့ရောက်သွားခဲ့ပါတယ်။ဖမ်းဆီးဆိုင်ကမှရောက်တော့မှအဲ့ဒီဆိုင်မှာထိုင်နေတဲ့ရဲကိုမှတွေ့တာဒီတော့အဲ့လိုမျိုးပဲပေါ့ဒီကျမကလေးပြောင်းနေတာကြာပြီးကျမရှာသတင်းစာနာမရဘူးဘလို့မှမရဘူးအဲ့လိုပြောလဲပြောလိုက်တော့မှသူကဟုတ်လားဟိုတလောက်ဆိုလို့ရှိရင်ကလေး5 60လောက်30လောက်ရှိရဲကျွန်တော်တို့ဟိုတဲရပေါ့လို့အဲ့လိုမျိုးကလေးဖမ်းပြီးတော့ထိမ့်သိမ့်နေရတယ်အမသိလားအဲ့ထဲထဲမှာပါနေလားမသိဘူးတိတ်ပြောက်တော့ပါလိမ့်မယ်နဲ့တူတယ်တောင်မွေးလို့ပြောတဲ့ဗာညာလဲဆိုဟုတ်လားအဲ့ဒါဆိုလို့ရှိရင်ဟုတ်လို့ရှိရင်ကျမအောင်စုံစမ်းပေးပါဟုတ်လားပေါ့ဘယ်မှာထိမ့်သိမ့်ထားတာလဲဆိုသူတို့ထိမ့်သိမ့်ထားတာတွေအားတဲ့စခန်း3ခုတောင်ရှိတယ်လို့ပြောတယ်ဒီသမားနှစ်ရက်နေမှာတော့စီပင်ရဲဝင်းနဲ့ရောက်သွားခဲ့တဲ့ဒေါ်တစ်တင်မြင့်ဟန်တာရီစီပင်ကဖမ်းဆီးထားတဲ့တားဖြစ်သူမောင်ကျော်စင်တန်းနဲ့ပြန်လည်စုံစည်းခဲ့ပါတယ်။စီပင်ရဲဝင်းနဲ့ဖမ်းဆီးခံထားတဲ့ကလေးတွေဂရုံးတုံးခံထားရပြီးတန်စကားရီနောက်ွယ်ကဖမ်းဆီးခံကလေးတွေကိုမြင်တွေ့ခဲ့ရတာမြင်လို့တော့မကောင်းဘူးလို့ဆိုပါတယ်။ကလေးလေးအကုန်ကဂရုံးတုံးထားတာလေးပဲအများကြီးပဲထဲမှာဝတ်ထားတဲ့အင်္ဂီတွေစုပ်ပြက်ပြဲပြဲနဲ့လက်ရင်းပြဲပြဲကြီးတွေနဲ့ဒါအင်္ဂီအပြာရောင်ကြီးနဲ့ကောင်းဆိုစွတ်ကြပြေပြေကြီးလေဘင်းပြေပြေကြီးအဲ့လိုမျိုးကြီးတွေဝတ်ထားတော့ကြည့်လိုက်တော့လေအမလူစိတ်ထဲမှာတော့မကောင်းဖြစ်ပေါ်ပြီးစိတ်ထဲမှာတအားထိတ်ခိုက်သွားလာတော့ခလေးတွေကိုထည့်ထားတဲ့အထည်သေးကြီးထဲမှာတန်စကားတစ်ခုနဲ့ခန်းလေးတစ်ခုအဲ့ခန်းလေးထဲမှာခလေးတွေအများကြီးတပြုံးထည့်ထားတာသူကနောက်ပြီးအပြင်မလူကိုအဝင်မခံဘူးအဲ့ခန်းလေး